ခန္ဓာအလုံးပဲသင်္ဍန်စတင်နေအောင်နော်သင်္ဍန်စတင်ကမှတရားရဲ့ပတ်ရှင်ဖြစ်တဲ့ဘုရားရှင်အားနမောတတသုံးချင်ရောဆိုပြီးတော့ရှိခေါ်ပူဇော်ဖုံးမြောက်မှန်လျှော့ကြောက်ကြပါစို့ နမောတတဘဂဝါတောအရဟတော Namo Tambo Jada Namo Dada Bhagavado Arehado Namo Tambo Jada Namo Dada Bhagavado Arahado Dhamma Dhambo Jada Tinandu Tinandamya Alo Minglava Tine Natao Nasadakutne Talava Nasane Sheya Who? Patan He do that deep or no? He do that deep or no? လက်ရှိပြောနေတာကတော့အလောဘဟေတုတ္တိအလောဘမလိုခြင်မှုဆုံးလုံးမှုဆိုတဲ့စကလုံးကိုပုံဖော်ဖို့ဆိုရင်ဒါနပေးကံလိုတိုင်းရပါတယ်အဲ့လိုပေးကံလိုတိုင်းတဲ့အခါမှာတရားနဲ့တရားမတူဘူးပေါ့နော်လူခံပုဂ္ဂိုလ်ဖက်ကိုကြည့်တာပါဘုံရင်လှူတာရယ်ပြီးတော့မိသားစုလှူတာရယ်ပြီးတော့ပေါင်းသင်းဆွေမျိုးကိုလှူတာရယ်ပေါ့နော်အဲ့လိုဘုံရင်လှူတဲ့အခါမှာ ဒန္တရီထဘုကသံဃာကိုကြီးမှန်းပြီးလှူဖို့အပင်တဲ့ခံမှာကြတော့တမျိုးပင်လို့ရတယ်ပြင်လာကြတော့မျက်နှာကြည့်ပြီးတော့ပေါ့နော်တတ္တဝုဇ္ဇပေးပြီးတော့ပင်နာမျိုးစပိုဆင်းပြေးတယ်။ဘာကြောင့်လဲဆိုတော့ကိုယ်ရင်တတ္တတရားကပညာမခိုင်မာသေးတဲ့အတွက်တတ္တလည်းခိုင်မာမှာမဟုတ်ဘူး။အဲဆိုကိုယ်ကြည်ညိုရာကိုပင့်ပါ။ အမှန်လှူတဲ့ခါမှာကျတော့သံဃာကိုရည်မှန်းပြီးလှူပါမျက်နှာကတတ္ထာကိုကိုးစားပြုပါတယ်သင်္ကန်းကပညာကိုကိုးစားပြုတယ်ပညာကိုးစားပြုတယ်သံဃာကိုရည်မှန်းလို့ရတာပေါ့နော်အဲကြောင့်သံဃာဆိုတာ၄ပါးနဲ့အထက်လို့သူကမနေ့ကပြောခဲ့တယ်ပေါ့နော်၄ပါးနဲ့အထက်ဒါဆိုရင်ဒီတော့တစ်ပါးတည်းလှူမယ်ဆိုရင်ဘယ်လိုလုပ်မလဲဖြစ်ပြ တန်ခါတို့ရမရောက်တော့ဘူးလားလို့မေးကောင်းမေးတတ်တယ်။တပါးတဲ့ဖြစ်နေပါစေ။တန်ခါကိုရည်မှန်းလိုက်ရင်တမောသင်္ကန်းကြည့်ပြီးလှူနိုင်ရင်အကျိုးများတာပါပဲ။ဒါအကျိုးကိုမျှော်ကိုတဲ့ပုဂ္ဂိုလ်တွေအတွက်ပြောပြတာပေါ့နော်။အကျိုးလိုလာတာမဟုတ်ဘူး။သူ့ကိုရာစေခြင်းရောတသက်ဆိုရင်တော့ပုဂ္ဂိုလ်တော်ကခွဲခြားနေစရာမလိုဘူး။ဘသူကိုမဆိုပေးနိုင်ရမယ်။ ตาเปียล้องတွေရစေတာပေါ့เนาะဒါပေမဲ့တရားတရားလည်းလုံးနေသေးတယ်ပညာလည်းရကျက်မှုအားနေသေးတဲ့ဆိုရင်တော့ရွေပြီးလှူဖို့တော့လိုအပ်တယ်ဘာဖြစ်လို့လဲဆိုတော့တရားတရားမခံပါတဲ့ပုံကိုယ်တွေရအခုလိုမျိုးသင်တဲ့တပည့်ရကောင်အောင်ပုံကိုရွေပြီးတော့လူစံမလိုပါဘူးလေဘသူပြည့်ပြည့်လှူမှာပါဆိုတော့လူလဲကြတော့ဟုတ်ပါပြီဒါပေမဲ့ကိုယ်စိတ်ကမခံတော့လေလူကံပုံကိုယ်တွေရဲ့မူရန်အပြောဆိုအနေထိုင်ကြည့်ပြီ
အယူအဆလေးတွေကွဲပြားခြားနာတာရှိတတ်ပါတယ်ဒါပေမဲ့ဗုဒ္ဓရဲ့ဝိနည်းဒေသနာတော်ဆိုတာကအယူအဆကိုအခြေခံတာမဟုတ်ပါဘူးအမိတ်ကိုအခြေခံတာအဲ့ဒါကြောင့်ရှေးလူကြီးတွေဘုန်းကြီးဆုံးဖြတ်ပြီးတဲ့အခါမှာဟင်ခွဲဝမယ်ကံရဖို့မထီရဖို့လို့တွေးကောင်းတွေးနေတတ်တယ်ပြောလဲပြောနေတတ်ပါတယ်အဲ့လိုပြောခံတဲ့လူတွေရဲ့စိတ်ထဲမှာပေါ့နော် ဟောသူကတိလို့ပြောတယ်ငါလောက်တာမှားများမှားပြီလားကိုကိုစဖြစ်တတ်ပါတယ်အဲ့ကြောင့်ကိုကိုစသည်ဒေါသရဲ့ခြေရာတစ်ခုဖြစ်တဲ့အတွက်လောက်တာကုသိုလ်ဖြစ်တာကအကုသိုလ်အပြောခံလို့အကုသိုလ်ဖြစ်တာတမျိုးငါမှားပြီလားမသိဘူးလို့တွေးလို့အကုသိုလ်ဖြစ်တာတမျိုးဆိုရင်စင်မပြေတတ်ပါဘူးအဲ့ဒါကြောင့်ဦးဇင်းတို့ဆုံးကတ်တဲ့ခါမှာပေါ့နော် ဆုံးကတ်တာလဲကတ်တာပဲပစ္စည်းကတ်တာလဲကတ်တာပဲသူအစည်းကမ်းလေးပြောထားတယ်ရှေရှူလဲဆောင်းတယ်လူမဲ့ပစ္စည်းကိုယူလာပါပြီးတော့နှစ်တောက်ထွားရောက်တယ်အလှူပစ္စည်းကိုကတ်မဲ့ပုံကိုတယောက်တည်ဘုန်းကြီးနဲ့အဝေးဆုံးကနှစ်တောက်ထွားရှေ့အဝေးဆုံးဒီတဲ့ပုံလေးလို့ရတယ်ဒါတော့မကတ်တော့ဘောနော်သူများကြည့်လို့လည်းမကောင်းဘူးနံပါတ်1ယူလာမယ်ဒါကောင်းပါ ยีดากองลงมาเลยติตัวชูชูเลซองลูเมซอเดปิซิยูลาบาရှင်เมียติยอลูบาเดเปียติยออ้ายมาไจตาวยูตัวไอ้หลุตอลุโลเมียอูพ้องยูจาตัวก็แก่ย่าหมดตัวอาจารย์ชูชูเลซองเนี่ยพี่รอเนี่ยตะตอกทัวยอง တော့တော့ပြင်မှာရှိရမယ်အဝေးနေကမ်းပြီလို့မြင်အောင်လူပေးသူလို့ပြေးလို့မြင်အောင်ဖုန်းရကတ်မရတာဟုတ်ဒါအကတ်အမြောင်းကြောင့်အင်းကငါးပါးခေါ်တယ်ပြီးတော့တော့မြောင်း9 or 2ကိုကတ်တဲ့အရာကကိုကိုယ်တိုင်မျက်နိုင်မှာတယောက်လား နှစ်ယောက်လား တချို့အိမ်တွေမှာဆိုရင်ဇပွဲအကြီးရှိတယ်အဲ့ဒီဇပွဲအကြီးကမလို့မြားဘူးဆိုရင်ပကံလေးတွေကိုတစ်ချက်စီကတ်ရပါတယ်သူပြောပြတာမြောင်းနိုင်တဲ့ဝတ္ထုဖြစ်ရမယ်ရှေ့ကိုလည်းယူလာမယ်ပြီးတော့နှစ်တောက်ထွာတွင်မှာလည်းရှင့်နေရမယ်ပြီးတော့အဲ့ဒီကတ်မဲ့ဝတ္ထုတွေမြောက်နိုင်တဲ့ဝတ္ထုလည်းဖြစ်ရမယ်ပြီးတော့လေး၃ခုပေးခြင်း ပစ္စည်းကိုကတ်တာမကတ်ဘဲနဲ့မြှောက်ပြီးထားချလို့မရဘူးကတ်ရတယ်ပြီးတော့နံပါတ်9ခံခြင်း2လောင်းခံယူလို့ရတယ်မြို့ဒါအကြည့်တာမျိုးစမရဘူးလက်နဲ့ခံယူနိုင်တဲ့ပစ္စည်းမျိုးဖြစ်ရမယ်တဲ့အဲ့ဒီအချက်9ချက်နဲ့ပြည့်စုံရင်အကတ်မြောက်ပါတယ်တဲ့ကတ်ပြီးသွားပြီဆိုပါစို့ဆုံးရင်ကွက်တွေတင်ထားတယ် ထီလို့ရပါတယ်ဥစ္စာကတ်တဲ့ဆိုတာကဘုံကြီးကိုလှူပြီးသားဆိုတာအတိမပြည့်ရောဘယ်လိုထီလို့မြှောက်ဘူးဆိုရင်ဟင်းတွေကိုထက်လို့မြှောက်တော့ဘူးလားထက်လို့ရပါတယ်ဒါပေမဲ့ထီလို့မြှောက်ဘူးဆိုတဲ့စကားကိုပြောတဲ့နေရာမှာဘုရားကချွင့်ချက်တော့ပေးထားပါတယ်ညစ်ပန်းပေရီသာစိန်၅စိန်ကန်ထားတယ်လက်နဲ့ဆိုရင်တော့ကိုင်မခံပါနဲ့တဲ့ ကပိသားအရာအလုံးအကပ်ပြက်တယ်။သာစိန်၅စိန်ခံထားရင်။ဒါပေမဲ့အလှူရှင်တွေကလက်ကိုတတ်တတ်ရဲ့လှုပ်ထားတာလေ။အကပ်ပြက်စရာအကြောင်းမရှိဘူး။ဒါဆိုရင်ဟင်းခွက်ကိုရွှေ့လို့မရအောင်လား။ရတာပေါ့။အခုခေတ်ကတိတတ်တိုင်းပဲဇဝဲရဲ့အကြီးတယ်။တန်ခါတဘာနဲ့တဘာပေါ့နော်။ရှင်မြပေးလိုက်ပါဆိုရင်ဆင်းမပြူဒီလိုကန်းနေရမှာလေ။သင်ငန်းယုံနိုင်ပို့ဆိုသေးတယ်။စွန်းစားသွားတာကြီးညို ပြက်ဖို့မဟုတ်ဘူးဘယ်လိုပဲဖြစ်နေဖြစ်နေဖုန်းရမမြူးဆိုရင်တော့အငတ်ခံတယ်ဘာဖြစ်လို့လဲအပ္ပတနာနံပတနာယမကြည်ညိုသေးတဲ့ပုဂ္ဂိုလ်ကြီးကြည်ညိုအောင်ပတနာနံဘယောပါပါယပူပူပြီးတော့တရာတရားတို့အောင်လုပ်ပြရတယ်အဲ့ဒါကြောင့်ဘုန်းကြီးတွေကဝိုင်းရကြီးတဲ့အခါမှာဟုတ်ကမှကိုစားခြင်းသာရှိတယ်ရှင်ပြန်ကန့်လိုက်ပါចောင်းပါလို့မဟုတ်ဘူးလေအိမ်မှာဆိုရင်အဲ့လိုလို့ဆင်းမပြေဘ
As a Balobia, Nega think heavy be, Karuna, Murida, Lora Pibiba. Tegalumia, Diro, Hinko, you be, Tabby Messing or Simibu La, Pira Bo. Tabby Janum Tepane, Pajalos of two Massa and Himia Picam as so in Ebe, as him Pibu, say a lot about the other Lobo. Kedoke de Guare. Ah, Massa Bion Lebe, Damia, Yaoma. Sala Bione. So tenny Oma, Kedaga, Bezaga Bulo Miaro, Lekana, Woo Guare. Here, the guy lady. Eddie Hand do a jaggle. Began them, Eddie Hin, she nijin. To say Gali, Madame Boo, who hinless alum, the hinless alumias of Matuba Uli, the Miluma Miara, Eddie Hin would do a Mimian Yeno Mimian Sabida. The guy Bartinezzo. Ah, pony a jagged, tate. Sound like tate. Machida hint a bit. Sonsano, you are a jow, him will tell their come up or no. Tell me a young lee, yaram you. Shower me low about it, Shimbia. Tell me, Pia, shop. Dalu Yavari, Dabi was a Mexican shide, Pony Gali. Dobby, look your paint, Michigo. Dobby look your rane, Pony the Vab Yolae, Jande, Leva, Tomo Jande, Yamia, Sapin, Michiba. Aja the car, Lady. Shimia, Jomla. Go present a domino, beside me, Peter. Toby. I'm a cooker and Massandro. Toby, you're a little good, you're a bit. I do have a donor body. Can I would have Uzi Gilly Shida for no? Toby, maybe you are go, then a carbia. Pon carbido yard. Bees on me, join a yard. Toby, you're going to shibo. I'm a devabula and not the basalum yarrow. Animal. Song Lelu Yavare, Song Go, Shulu Yavar, take 10 years Shulu Yavar. No, Ara Tianlo. Pito Thangabo, you chat in Yama Bono Lurigami, go chat out, you chat there, Thanga, you chesia, Novavu, Thanga, wo along the Thanga Babe. Have you met? Kune Yinibura do Adapo. Pegaman Madi Busuin, we sit him up or no, than their shinima solova, than their shank is amshibu. But the Miss of Luluyades Rago, Piagaldi, Hotabibare, Luca Bobo, San Salia, Yohara, Shibare, Bobuan Eraro. Hobby, we don't know Pony Dui Suraga. Meet a me on the Harry Pibi Warabono. Yogi do it in the Ned or Pony Mira Mobile. Yogi do it in a papillo or a bango. Pepema Diana lay. A bit of Yavema Matina, therefore. Poin a Dulugina. Poima Yahoo Portare, Pego Pontare. And a general Yahoo da Ubri Ben. Tapia and Dime. Papillo, Yahoo Pobby Bego Ponale. Yes, of Yah, let him as so in Bono. Shinari Bodan, a Shemoglan Sura, Pia being Pinaya, the Goya Machido, Nababa. Shin Tari Bodra Jaro, let ya. Shin Moglan Jaro, let we. Pinago, Pomatavane, the all, your be, then be bad. Tabi met, go dead, a dead, Binya. A dazzle, a Binyanam Dubo, not Binyazra, Mamma, the on, your be damn, your lava. Yanade boy, Pio Data de Binya, Dina de Athi. Losing a person at Osa, she did ya to Tomobio, Pontar. A job, Bego Ponte Sudaga, the Google Pontara. Yahoo Pontes on Binago Portara. Ajamo, Ludion in a Madide a yard to Kugo, good Agu, the deep bazi dosso bido, Pomataya, good. Biogo, Bioba. I mean, now Babwea Tari, now Bada de, now Baduza, Pioquin, Mishiva. ถ้าพ่อยิงเองว่าจริงจังเนาะอาจจะยกิฤทธิ์เลยที่ได้ไปพิมพ์มาบ่ถ้าพี่โลไปเป็ดดินาเนี่ยถ้าพี่โลญาไปโอ้ไม่ได้ปกติชิโลบ่เนาะถ้าส่วนนี้สนุกพี่สงกรานต์ผิดตัวพี่ดานาเราได้ขามาบ่เนาะฮอบบี้ดานาสุดาก็ชิมพี่อายเนี่ยได้มาพ่อยังไม่ชิบูจิโร่พ่อยิงไปรู้ว่ามาลาเอ๊ะพยายามเอาพ่อยิงไปรู้ว่ามาลาแต่ก็รู้ยุ่งเช่นกันชิดเลยลูกกันปกติ I'm not sure if you're a
Good, better, and the best. ဆက်ပြီးတော့ရှိရလေကောင်းတယ်တော်တော်ကောင်းတယ်အကောင်ဆုံးဆိုတာ စင်မပြေပြန်ဘူးပြီးတော့အတူတကယ်ဘာနဲ့တူစင်ချက်ပေါ့ချက်ဆိုရှိလားဘာမှမေးမနေနဲ့ရှိလားလို့ကုသအကုသတိတလားပဲမေးပါလောကမှာရှိသလားလို့မမေးပါနဲ့ဘာဖြစ်လို့လဲဆိုတော့ကိုလည်းလို့မမေးတာအများကြီးပဲပင်နေတဲ့မှာလေးသိစံတွေငါးတွေကိုမြင်ဖူးထားတာထက်ထောင်ပေါင်းမကအမျိုးစားတွေရှိနေသေးတယ်ကိုမသိဘူး အဲ့ကြောင့်လောကမှာလေသိကိုသိရမယ့်အရာရယ်မသိလက်ဖြစ်တဲ့အရာနှစ်မျိုးရှိတဲ့ထက်မှာမသိလက်ဖြစ်တဲ့အရာနဲ့ပတ်သက်မသိတာဘာမှဖြစ်ဘူးဒါပေမဲ့သိကိုသိမဲ့ရအောင်မသိရင်တော့တန်ត្រာမှာရှုံးတတ်ပါတယ်เนาะအဲ့ဒါကြောင့်ဥစ္စာတို့တရေကိုလူဖို့ဆိုတာလည်းမဖြစ်နိုင်သလိုပိတ်တာလူဖို့ဆိုတာလည်းဖြစ်နိုင်ဘူးရှာမလဲမဟုတ်ဘူးလေဒါပေမဲ့တွေ့နေရတဲ့အကောင်တွေရှိပါတယ်အဲ့ဒါ
Matilo. He too tati would nam little. That tati of Yonida. Pavilo tatong bin and ale. A shame why she look. A law bar he too caught it. Gone he a chound the other, do my shame when Jenny did it. Too losing. Me and soda, mammy, me. Me see long on Macondi. Me see long on Macondi of a bit. Sight the camera. Pau, Lure, Adamo. Moon in the book of Pinibusy. Yet I will be out of home. Means I will be out of here. Now, as a Bogua, you see, I'm Lura Boo. Not a lamb in the bed though. The la she sued. Aloba, Sidanane, Dana Lode Kama. Palobo, your long legs would go. Tide, Bogori, deeper. The la she do. Nava, Shiba. Block water with a manaji. Seba. Nan is a cousin to Tambibio. A gulule. Penyama palmless was in Manchu, Manchipo. No? Nava, Shiba, Seba. Navaga, the Manduri, Shibaga, Ubo Devi, Sebaga, Uini. Shimadilla Shin, Yogi Bama Tamale. Shibabe. Shibadi Labe. Ha Yogi in a delation, Shibadi Labe so raw. Delation a yogi to do mola. Pagwale so raw. Serving was on and it, not quawa. Then not on it, not archie the form of moody widow. Go up and shame what Baba Bianya, Talenta Tibe. No? As we in Abadilla, Shibadilla, Sebadilla. Pay the lago, you dare bogo, pipi. Tame, the lag. Yay, Madro, Joe, Baba Mami. I'm a Jew, Toby, the Niama. A Jew to Toby, that we are. Wa, the day, Walagino. Piaga, Baja, Tanga, you may be fused as a cargo. Then the Jimmy Lalaki, who did Tanga form Ladigo? Obina, as when you said, Pogo, you is a Nurao, she the Pogo, Peter Puelore. ถ้าสมมุติว่าเดี๋ยวทุกๆจะจําม้วนนี่ลงขึ้นได้สรุปปกมันอยู่อ่ะล่ะคือมันบอกไม่อยู่อ่ะล่ะอลุสุดาอาลบะเสร็จน่ะชื่อแต่เฉยๆมาไปโลยาได้สรุปโกติบ่ต้องบ่อลุกันปกโกสรุปว่าชื่อนี่ได้สรุปโกติบ่เปียป่ะอ๋อพี่น้องทีละชื่อดูงาบะ 10 บะต้องบ่เสบะถ้าสมมุติทีละชื่อได้ปกโกเตียวโกไปเห็นบ่ว่าตะ 30 อจุญญะไนเดซูยินเนี่ยเราตีละขั้นใหญ่เนเนเลยตีละตีเลยมั้ยตีละขั้นมาเนี่ยป้าสายนาตัวชูตีราเยลีซาราเนี่ยนะครับอะเตจิเดปกโกนี่ยันตังกาฤกวยด้วยสนอกว่าอยู่ตีละป่ะเนาะ ก็อยู่เตียดาปอนเนาะอ้อพี่เลซ่าดาตะแกก็คาราวะบะอุซุนเราก็รีสเปคชิปโหลเลยมิวชวลรีสเปคคอมมาปอนเนาะอลุชินเตียวก็ตู้เยปิสิโกส่งพี่တော့หลุนี่แต่เฉยมากูก็อยู่ตู้บาเปลี่ยนไปตินเดเลยด้วยบะแต่แม้ดูเรียก็ไม่อยากอูเนาะอุซุนโดเวมาลีตุยพูดาโหเปียดาบะโดเวมาดูลบพี่ส่วนอุซุนกูดันเลยเปกูตะเน็ดก็ปอนเนาะ 他固然对的，把老王来说了，阿鲁先报告完的比较，眼看他都没个听见的，把外老了，路边所以那没有路啊，对呀，阿啥道来对呀，拉在报告那边，赶紧去考察报呢，来上面是变不呀的，除了独山大，阿拉乌镇，恐怕对不啦，第三遍，阿鲁拉在报告对个那边，来上面的有路来比较不呀的。 บาเย็นจิ้มหมดแล้วอุเซมไม่ได้อุเซกูก็ได้ตัวได้บาเปแต่แม้ไอ้เย็นจิ้มอุเซน้ําเลยครับถ้าเป็นแม้บุทธะกาทานะเนี่ยปิสิโกไปได้หลุดเดียวกูบาเปลี่ยนไปได้เลยไปตินตะเลสุดากูเปียได้กามาถ้าได้ตัวด้วยอ่ะทานะไปแก้หลุดได้เนี่ยปกติเดียวกูกูอ่ะเลซ่าตัดได้สุเยอเนซง
ဘဝတသိမ့်မကအကျိုးပေးနိုင်အောင်ကိုယ်ပြင်သွားတယ်တခြားမဟုတ်ဘူးတိလာယူသွားရုံပဲယူနေကြနေမတူဘူးเนาะတချို့ကရှိတယ်ယူနေကြမို့လို့ယူနေကြမို့လို့ကိုယ်တွေပဲကိုယ်တွေးတာလေအလှူသွားတဲ့ခါမှာဆိုရင်အိုးငါတိလာပြပြစုံစုံနဲ့သွားရင်လူရှင်ပုဂ္ဂိုလ်ဘဝတသိမ့်ကျိုးရမှာဒါကိုယ်ကပြန်ပေးတာပဲလေ တော့ကိုဒါနနဲ့ပြည့်တဲ့အခါမှာကိုယ့်ဘာနဲ့ပြန်ပြည့်တယ်ဒါနနဲ့ဒီလာဘာကွာလဲဆိုရင်ဒါနကအပယ်ကိုလုံးဝတန်းနိုင်စွမ်းမရှိဘူးအပယ်ကမလို့ဘူးလို့ပြောတာမဟုတ်ဘူးဒါပေမဲ့သီလသီတန်လေလူနဲ့မြတ်မှာနိဗ္ဗာန်ကိုပြည့်နိုင်စွမ်းရှိတဲ့ဆိုတာရှင်းပြထားတာသီလမှာပါပါနဲ့ဘာမှလုံးလို့မရဘူးဒါပေမဲ့လေဖိစာရတဲ့ပုဂ္ဂိုလ်တွေအတန်းစားမျိုးမျိုးပေါ်တော့သူ့ဆရာမို့လို
จั่วจีนเลยสุยอหลุมาตั้วไม่จั่วบาเนี่ยมิงลาซ้อมมาจั้วบาอหลุมาตั้วจั่วจีนอ่ะมานะล้วยบ้ามาผิดมะล่ะโอ้ตุ๊เมียกูโตกูอากูโตลาบาเลยมาอารัมนะตะติมาบะลุจุ้ยเปียงเลยสอลาออกมาเนาะเอ้าจังตีลาชูตั้วจาบาเปียตั้วดานะไปแล้วกูอ่ะตีลาไปแกบ่ตั้วตะนะจุ้ยแล้วกูอ่ะตะเต็งไปแกเลยตะลำดานะเปลี่ยนจี Lisa Tapo do a day, no, I don't pinja babia. Kedaga, Shibadilla, you with what a bogo dea, Jumiazi, and Shibadra, you do are. Umajaro, when a bogany, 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 lello, la, be we need him at the lacho. I just do shin regale. Dear Luke Henry Bogo, do we tema bono? Not to a Jumiazi bo. Tila yula de pogo mian shikhe mae so yin tila ma jo ba si ne tila lo ngai de na po da ja mo mne ga de ne ma ba le tame sa dana pwe lu mlu ga bu ba phit lo ne a lu kan pogo ye tila ko pisi si da bi lou cha o a ya ba ya pwe ba ma ku tu phit de tin da hi da bo kan ga a ku tu tin ni ya da le ku tu a ku tu tin ni da le Kayaji, no? At the Tila, she do doing what the Isola. Sana Zwane Tila, you do be a Lucian go be kept back. To be not treated at the Tion Sakala. The day. No? We are not a lame. Number Lee. Number Liga, Saint Yadu. Saint Yadu. They are Jinde. Chema bono, Zanabado. Taso in Dilashidua, you Dilashidu Hoy Home, Tomo, Hida Mummy, dear Jin Nidu Home, Sam Yamaji, Imajara Zanyadu, Premes and Ludias, Adias and Stodas and Pisamis and Zuido, Sam Mamu Shibari, Tarubaz and Bono, Pido, Alka Danin Zayadana, Wayan Zayadana, Akis and Yadana, Ni Wanting and Nadin Yadana Zuido, Arubaz San, Limu Shibari, Bez and Yat Hatu Pipi. ไอ้ปกติหลุมเลยส่วนนี้เนี่ยบัวไม่ดีเปียบัวกระดีตะเต็งเนี่ยเจ้าตาตะเต็งมั้ยตากระดีตะเต็งอจุญญาล่ะเอ๊ะส่วนนี้เตียสะคั้นโตชีตาดุมา ສົງກັດດາອຈຸມຍາລະເນລະສອງມັນມາຈິລະບໍ່ດູລະອ່າລົງວ່າອເນສົງສະມາດີຍາອຈຸຊານີຈາລະກັນກ້ອງຖောက်ມາຍິນຊັນຍາໂຕຊີກ້ອງຊີຫນາຍແດເອົາໄປຈິອອງງາກະເນບີດໍສະນິດບໍ່ດູລະສອງຍິນອະລີຍາຊີຍາ ရှိရလေးတဲ့ကိုရှိတဲ့ဆက်နေပေါ့အရိယာရှိရကိုလှူရင်တဲ့သမဟောသဒောပေစီကဗုဒ္ဓါကိုလှူရင်သမဟောဆလေဖျားကိုလှူရင်အဲ့ဒီပုဂ္ဂိုလ်ကအလုံးကတူတူပဲ ဘဝအသင်ချေအနန္တဘဝအသင်ချေအနန္တရေတွက်လို့များနိုင်ဘူးလို့ဆိုလို့သင်္ကန်းပေးတဲ့အခါမှာမေးလေရှိတယ်တကယ်လို့လူခွင့်ရမယ်ဆိုဘုသူလူရှင်ဆိုဘုရားလူရှင်တာဘုရားပြင်းလို့ရဆံတော့ဘယ်တော့ရှာမှာဘေးစကားဘုရားလူရှင်နဲ့ရှိတယ်ဘယ်တော့ရှာမှာသာသနာအတွင်းကိုဘေးစကားဘုရားမရှိဘူးလေဒီမဲအရိယ ဟာဒီတော့မဖုံးကြီးမပါပါလားအဲမင်းစီရမယ်ဖုံးကြီးမပါပါလားပေါ့ပြောပြီးသားဖုံးရဲ့သင်္ကေတပါလဲဆိုတာသင်္ကန်းလေအဲဆိုရင်ရှင်သာရိပုတ္တရာရှင်မောကလန်ရှင်အာနန္ဒရှင်မကတ္တပသမောရှင်ကောဋေညသံဃာစကောဋေညလို့ခေါ်တယ်သူတို့အားလုံးဒီသင်္ကန်းဝင်တာသံဃာရင်မှန်းမိလှူတာနဲ့ကြွအနယ်လာမြန်လာဆိုတာအကြောင်းတရားတွေတစ်ချက်ချင်းရှိတာကိုထပ်ပြောပေးအောင်မယ်ဒါပေမဲ့ဒီမှာပြောလို့မရသေးလို့
amwa he ko yaw myo pya me sat che shi de hoh bi no da nya phaya ga tan ga ko hlu ba so da tu ye ta do twi tu mya the sa pi lo kaung kaung sa si chin lo pyo da mo hoh bu bwa ma kaung kaung mon mon ya si chin da chi de a lo 14 yaw chi de 1 2 3 4 pi lo 6 yaw the 12 pi sa ga bu da phaya ตาพี่เมตะคาจะยื้อเฉลุไม่ได้อ่ะสิแต่คุณหลุไม่ป่ะเนาะติดแต่ด้วยเมคุยด้วยคุยสั่นนี่คุยจุ๊กแกป่ะลูลูยินลูไปแกป่ะだแม้เยตมะไปสั่นก็ไม่ไปเนี่ยเยตมะอาสาไปจุ๊ยจนเราอสาไม่รู้จริงคุณเนี่ยไปสั่นไม่รู้จริงเนี่ยอ๋อရှင်เนี่ยยังไปมาป่ะเยตมะเยตมะจะตีหนีเองเนาะเนี่ยไม่ไปกันเลยดูบาไปลงมาเลยเยตมะกูตีหนีได้อีก ကုသိုလ်ဖြစ်မလားအကုသိုလ်များနှမ်းကြည့်ပေါ့ဒါမျိုးတော့နည်းနည်းစဉ်းစားရမှာလေအဲဆိုရင်ဒါနလောက်တဲ့ခါမှာဘလို့ဒါနမျိုးလောက်တဲ့လဲဆိုတာကိုဦးဇင်းတို့ပြောခဲ့ပြီးသားဘလို့ဒါနဖြစ်ဖြစ်ရှောင်ရန်ဆောင်ရန်သိရန်ပါဖို့ပါရမယ်ဒါပေမဲ့လူတွေတမောကိုယ့်ရဲ့သားသမီးတွေကိုယ့်ရဲ့ယောက်ျားတွေကိုယ့်ရဲ့ဆွေမျိုးတွေလှူတဲ့ခါမှာရှောင်ရန်ရှောင်ဖို့သိက္ခာပါတယ်ရှောင်ရန်
Nen lo teu ma, biama pi pawi le, biama lo teu ma bo. Tan ya alo kudo be, awisa ja pi de ting harati ya le be. Tan na ja pi de kama bo waji be. Tan ya mo uzen wa, pe ya ma, sai ma tan ji ha. Loba u pa si ba le. No, aja loba na alo ba ni ne, ti ta ba, a, lo, ba. Not long wa, lo, ba. Di a mi dan chen ni ya duri ma. อ่าไม่เจียนซินเนี่ยอ่าชื่อเนี่ยมั้ยไม่รู้จริงมาเนี่ยกู้ตัวแล้วไม่รู้จริงป่าวอะไม่บาจุบาพี่กู้ตัวลงเนี่ยอ่ะกู้ตัวชื่อเนี่ยกู้ตัวลงนี่ล่ะกู้ตัวแล้วไม่รู้จริงปู่โลบาจังไปได้พี่เด้อ่าโลบาจังรู้พี่เด้อ่าก็จะคันน่ะไปกว่าตีได้จริงดูรู้มั้ยทุกข์จริงดูรู้มั้ย อาจารย์พญาเป็นสุปาฏะเนี่ยขันธ์ดุขะเนี่ยขันธ์5ว่ายาได้ปกโกไดงอ่ะหลุมะนั้นมาเปมามาหมดผู้อารมณ์ทุกข์ด้วยจีไปบาพี่โลทุกข์ยกดาเลยสรอกยานน่ะไปสิตื่นท่านหลุเลยกุตุเลยตื่นท่านหลุกุตุเลยไม่ตื่นเนี่ยอ่าใช่มั้ยกุตุไม่ตื่นเนี่ยตั้งแต่ว่าทุกข์มาหมดไม่ปูเนี่ยกุตุหลุท่านกุตื่นเนี่ยไม่รู้กุตุก็ปูเปลี่ยนตื่นตัวเลยมั้ย เป็นเนี่ยแกไม่ยอมล่ะแล้วถ้าแกไม่ยอมลงนี่แหละเป็นเนี่ยเนี่ยแกไม่ยอมในปกติอ่ะบัวมาฉันตาเนี่ยจ้ะแกยอมในปกติบางทีเราเส้นเนี่ยจ้ะเลยตะแกไม่ยอมรู้บ่อ่ะจ้ะปี้ไปสอตีตีหลุอุซนทะคายส่งน่ะอ่ะจ้ะปรมัตถะเส้นปิสิโกส่งมาดุติยะเส้นยะละได้กุตุบาส่งไล่ค่ะปิสิโกปี้เนี่ยเตี่ยวไปยามาเลยกุตุปี้เนี่ยอย่ายาเลยชื่อไปปริฎานะบลาสวนได้เลยสอ ဘုရားပြောလိုက်လေရေစက်ချစရာမလိုဘူးလို့ဒီတန်းမှာတော့ပါပါဘူးအဲ့လိုပြောလိုက်လို့နားနဲ့ဆက်ဆက်ကြားဖို့လေကလေးတွေမဟုတ်ဘူးလူကြီးတွေတရားတရားသာပြတ်ပါစေတဲ့ရေစက်ချစရာမလိုဘူးအဲ့ဒီရေစက်ချတဲ့အတွက်ရလာမဲ့ကြိုးလေးတွေကိုတိထားရင်ဒီပုဂ္ဂိုလ်ပြောရမှာမဟုတ်ဘူးဦးဇင်းတို့ပရမဇုံကိုရနိုင်တဲ့ကြိုးပြောကြည့်မယ်နော်အမြဝီတဲ့အတွက်တမောကုသိုလ်ကိုသူများကိုတစ်ဆင့်ထပ်ပေးတဲ
being so that Dumia consound a business in a chandalali. That is a good business in a good chandalali. To Mam Dura, a job, Luriali, Yashi the kitchener, who are come gojim, but Dumia beat up a sergeant monyai. But I'm done on it. But I'm done on the teasura, who are go yana. A buoyan or two do barozura, be do a bait hard a person that you wanted her. အဲ့တော့ဘွားမမေ့ဘူးတော့လူလာပေါ့နော်။ကံရမတူဘူးညာ။ကို့ဘင်းဖြစ်တာမှန်တယ်လေ။မိမိသားမင်းရတာမှန်ပုဂ္ဂိုလ်မဟုတ်ဘူး။ဖျားကိုပရမဆုံးဖူးခွင့်ရတဲ့ပုဂ္ဂိုလ်ဖျားလောင်းတော့ထွက်တဲ့ချိန်မှာလဲပရမဆုံးဂတိတောင်းခဲ့တဲ့ပုဂ္ဂိုလ်ဖျားနဲ့တွေ့တာတော့တာမှန်ဖြစ်တာပဲ။သူရဲ့အရေးတွေလည်းမသိဘူးလေ။ဒါပေမဲ့စိစဲဥစ္စာကြတော့စောဒီကမမှီဘူး။စောဒီကတေးချမ်းတာလား။ အဲ့ဒါဆိုဒီကအင်ကိုသူတောင်းချစ်ခြင်းတယ်။သူရဲ့နန်းတော်တွေကတင့်တဲ့ဆောက်ထားတာလေ။ဆိုဒီကအင်ကဗြဟ္မညာနဲ့တိဆောက်ထားတာလေ။စားတဲ့သမင်းနဲ့ကြည့်အောင်။ဦးဇင်းတို့လိုမီးနဲ့ချက်တာမဟုတ်ဘူးတဲ့။မြောင်းကျုံးကပါလာတဲ့ဗြဟ္မညာနဲ့ချက်တာတဲ့။နည်းနည်းပေါ်ကဖတ်ကြည့်။ဒီကြောင့်နေတိခြင်းနေဆိုရင်ပေါ့နော်။ဒီဦးတို့ဒီမဲ့လေးလာလေလုံလောက်ပါလေ။ ဗြဟ္မညာနဲ့ချက်စားတာအဲ့ဆိုတော့ဗျာအလေသွားတာပေါ့လူတော်တော်များများကျေစွရောက်ပြီဆိုရင်သောဒီကအိမ်သွားချည်တယ်တည့်ရဲ့မိမိသားရာရောက်တာဗျမိမိသားရာရောက်လာတော့သောဒီကတည်တယ်လေမိမိသားတိုင်းညင်းနေတယ်လေသောဒီကဘူးလုံးအောင်ကြောင်းဖနာခနာတော့တရားနာတဲ့ပုဂ္ဂိုလ်သူကတည်တာပေါ့ဘူးလုံးအောင်ကြောင်းဆိုတာမိမိသားရာလှူထားတာသူကတာမတည်တာ ไอ้เจ้าตัวมันตีอ่ะอ่าရှင်ပြရေဆိုတော့ဒီကသူမိမှာခေါ်သွားတဲ့နာပေါ့ကိုကအဲ့လိုတွေ့တာတောင်ကျုံးမှာရှိတဲ့လေကိုထီးရင်တောင်မှအသားနာတယ်အဲ့ကြောင့်သူကအိမ်ပြန်ထွက်လို့မရဘူးအဲ့ကြောင့်ကိုဘေးကာလနဲ့ဒီမြောင်ကျုံးနေဆိုတာဒါကကြိုက်တာသူက stay home အိမ်မှာမနေတာအပြင်ထွက်ဘူးသူ့အိမ်ကအိမ်မှာရှိတဲ့လေပေါ့နော်ပရမရာကထွက်တဲ့အယောင်နဲ့ပရမရာထွက်တဲ့လေနဲ့ပဲနေတာမို့လို့ခံထားတယ်တဲ့ တကောက်ခွင့်တာနဲ့အဲ့တိုက်တဲ့လေကမစ္စည်းထီးမစ္စည်းဆိုက်ပြီးတော့မြေကြီးကြတယ်တဲ့။ညောင်းကျုံးတွေဘလောက်နှုတ်လဲဆိုတာ။အဲ့ကျတော့ဘယ်မှမသွားဘူး။တည့်ရဲ့မိမိသားလာတော့လေ။သူတို့ကတည့်အော်ဘာပဲပြောပြောလေ။အဲ့လာမတော့အဲ့ခံရမှာပေါ့။သူကဘင်းနဲ့ရင်းနေပြီးသား။မတိသေးတာသူရဲ့မိမ့်မှာ။မိမ့်မှာသွားပြောတယ်။မိမ့်မှာခဏနားနေတဲ့လူပါရဲ့ဒီခန်းထဲမှာ။မိမ့်မှာ ပြောရမယ့်လူတယောက်ရှိတယ်။အဲ့ရှင်ဘာဆန်းနာမလို့အင်ကိုလူတွေမျက်နှာလန်နေရပါတယ်။ဒီတခါတော့တာမန်ပုဂ္ဂိုလ်မဟုတ်ဘူး။အဲ့တာမန်ပုဂ္ဂိုလ်ဘယ်လိုလဲ။ဒီကတော့ဒါဇပါဠိစကားရာဇ။ဒီဘေကတော့ပြီသူကိုနှင်းသက်စေသူတဲ့။ပြီသူကို နှစ်သက်စေသူဒါမြင်မှာလို့အဲ့တော့မြင်မှာကပြည်သူနှစ်သက်စေသူလို့ဘာသာမပြတ်နဲ့ဘူးအရင်လိုတော့ပြန်ချလိုက်တော့အဲ့လိုအပ္ပကြီးကောင်ပြည်သူရဲ့စိတ်ကိုနှစ်သက်စေမှအုပ်ချုပ်သူတဲ့ပြည်သူရဲ့စိတ်ကိုကမကမလုပ်ရင်မတရားလုပ်သူရာဇဆိုစကလုံးနဲ့မတူဘူးဒါကဘာဦးကလေးကပေါ်တဲ့စကလုံးဒါတည်းကခက်တည်းရ ခိတ္တဆိုလေလေလုံးလို့ရလာတဲ့ထဲကဆက်ဖို့တဖို့အခွန်ရသူမတရားလို့သူမဟုတ်ဘူးနော်မတူဘူးအဲ့ကြောင့်ပါဠိစကားတွေကစိတ်တန်ဖို့ရှိတယ်ထူးဆန်းတာကတဲ့ရှေ့ကျော်နောက်ကျော်မြောက်ကျော်မှာအုပ်ချုပ်သူမရှိဘူးတဲ့သူပြောမှတည်ရအဲ့ဒါနဲ့ဘသူတော်ဆို ราซาလေးราซาဆိုတာဘယ်လိုလူမျိုးလဲတော်တော်ထူးဆန်းတဲ့မိမ့်မှာราซาဆိုတာဟာတဲ့ငါတို့ကိုအုတ်ချုပ်သူပေါ်တဲ့ဘုဒ္ဓကရှင်းပြတာတော်တော်ထူးဆန်းတဲ့မိမ့်မှာအခုခေတ်ကလေးဦးဇင်းတို့ကံကိုပြန်ကြည့်တာပါကုသိုလ်ပြည့်စုံမှုရှိမရှိဒီမျိုးမိမ့်ပြောမှတည်တာငါတို့ကိုအုတ်ချုပ်သူပေါ်တဲ့ရာဇဂျုံမှနေပြီးတော့
သူ့အုတ်ချုပ်သူရှီမန်းသူမသိဘူးအတော့ထူးဆန်းတာဒီမိမအဲ့ဒါနဲ့လေဝန်နေသွားတာတဲ့မြေကြကျမလေးကုတုကိုပြပြဝမလုပ်ခဲ့ဘူးကျမကုတုပြပြဝမလုပ်ခဲ့ဘူးအဲ့လိုပြောတာလေအဲ့ဒါဇောတိကလေအော်တာပေါ့ဟေးမြို့သမီးဘာဖြစ်တာတော့ကျမကကျမကုတုကနဲ့လာတာတဲ့ကျမကဘာသူမအုတ်ချုပ်ဆန်းမလို့ဘူးလေတဲ့အုတ်ချုပ်တဲ့ဆိုတာအတိမကောင်းတဲ့လူပဲအုတ်ချုပ်ရတာလေ တယ်မှန်တာပဲကဘာဦးကာလာမှာလူတွေကိုအုတ်ချုံမဲ့လူဘာကြောက်ပေါ်တာလဲဆိုလူတွေကလေအဒိနာဒါနာမပေးတဲ့ပစ္စည်းကိုမတရားယူလို့မဟုတ်တဲ့လူကိုသာအုတ်ချုံရတာတဲ့ဟုတ်တဲ့လူအုတ်ချုံတဲ့ဆိုကျွန်မကုသိုလ်ကံမကောင်းလို့ပေါ့တဲ့ဒီစကားကြားနေဦးဇင်းသေးလို့ရပြီဦးဇင်းတို့မှလေကြည့်လိုက်ဆယ်အမှုရှိတယ်ရာယမှုရှိတယ်ပြီးတော့ရက်ွက်အုတ်ချုံမှုရှိတယ်ထွေးအုပ်ရှိတယ်ဝန်ကြီးရှိတယ
show me a me meow. Please, would I hide? Sergeant Alebe, Sergeant Barry, Mabion and Bull. Twagin and Twagin, Mabion and Bull. A leap of Twadaka, my leve. Tiniamabe Twari, a leap on a jaw twibbing the other, blow Akudo Miale. Arago Mibagan, Lashing being nominated at the end of it. Can she then pogo the heart? Can you tell who kind of come? Takari Jani, Pian be Matopian in Edward, Dilumu Kanda de Lumin Puma, Yanem Yampuye. Let's say, did him go on the book? How to go me, man? Oh, na the me ora de bula. Ora mabione chono oru di larali. Ora duku na miyabu. Pialone dupu de minanye kwa nwara. Ora nara tida mire mini vime. Ngale tini unende. Ngale tini nanende. Ngale tini tinende. Mo oom blu chimle. Ma na oom blu chimle. Ma diom blu chimle. Tilo tuyare. Pialone tuyare. Ara bune dule zin. Yehane. Yehane tuyare mo bau. Tudo zine tuyare. Yansuraga, Pia Prama, Wa, Pensa Wagging, Nago, Tia Hobby, Mat Yansura Polari. Rane Ora Nara Dira Dugula, Dugure, Sentango, Kanakana Dopunida. Me by Yago, Luke, the new theme of Bob. Yago, can she the door and see that day? Can go on, Tiame, Didishi, Yavi. As we, I am me, I should forbid it. To show the young man. Your mamma is a blue. We mandiga beta musa. To a beta or beta. As a shimmy, I do me, Makaya will lad, mele me. Counsel out of Jamma. No, never, mamma. Honda. Honda's a chinabo. Mean chinna to pull out, to pull a patio jar. To say, Lodo, eh, Boama, I could see the book, what you were to add it, a pet jar day. Eh, towns on it. Melamagama Nidali, Tomu Hawaii. Tomua, John Kayin, the Chamatina Mo, Tonema Tayana, Tony Abulam Dio. Tonema, but the God don't say she. That was a good name. Tondo, Dua Bido. Bidma, then, Mandida. Tom the car, you cheated. A Bianchi, as we know, da, wait out up or no. A Tomu, a guy, a Tony, a Piamabe, I'm a young Kayin. เทมมันวนทายอะไรเอาซะแล้วปรมัตถกายพ่นชะไล่เด้จอกเสียเว้ยกูบ่กูเปลี่ยนจริงตลอดเลยเส้นไม่เปียวพ่นไล่เด้ตัวโอเคตัวเนี่ยเปียวไล่เด้ลุซอมบี้ไอ้ตะกายเจ๋งเนี่ยไปไล่เด้พี่มาดูเดะตะกาพ่นน่ะดูเดะตะกาพ่นมาตะเดะตะกาชื่อเนี่ยเอาดูเลยสู้อ่ะพี่มาดูเดะตะกาไปพี่แล้วตะเดะตะกาพ่นเด้ไอ้หลุต้องเส้นทําเนี่ยไม่เอาพ่นเตี่ยวลงไอ้หลุปรมัตถกาโหพ่นได้เนี่ยมาแท้วนเนี่ยคันได้ชื่อ อันนี้คันน่ะมาดิซีซีทีวีอะหมายอีเปียวเนี่ยเปียวล่ะเปียวล่ะเปียวล่ะไม่รู้จะมีน่ะเปียวแก่ล่ะตัวเนี่ยถอนน่ะมาเว้ยถ้าถอนจักนี่รู้ล่ะถอนไม่จักถอนแดงคันน่ะมันคันอ่ะกูยะมาไม่ได้จุดใดเว้ยงะเย็บไปมาเว้ยงะเย็บคันงะเย็บไม่คันอ่ะกูเลยถอนหมดเลยตูเลยตาเนี่ยยะมาไม่ซอถอนหมดเว้ยทีโลดิเลลกูน่าถอนถ้าบ่เนาะ ကလေးအိုးနာတိထောင်တာဒီငါးယောက်ကိုလူကြီးမှတွေ့ဖို့တယ်အဲ့ဒါအဲ့ဒီငါးယောက်ဒီဝတ်လူတာတဲ့နတ်တွေကတော့တယ်တမန်တော်တွေတဲ့လူတွေအသိဉာဏ်ရအောင်ဒါပေမဲ့တဲ့ကျွန်တော်ကကလေးလည်းမမြင်တယ်တာဝေကမရခဲ့ပါဘူးအိုးနာတိလည်းကြုံခဲ့ပါတာဝေကမရပါဘူးထောင်တာလည်းတွေ့ခဲ့ပါတာဝေကမရပါဘူးဆိုရင်တောင်းမှာပါတိဒါနာအမြဝေခဲ့မယ်ဆိုရင်မင်းဘယ်နေ့ပဲရဲ့ဘယ်ချိန်က ဘယ်သူတွေနဲ့ကုသိုလ်တူတူလုပ်ခဲ့တာမဟုတ်ဘူးလားတဲ့မိတာတဲ့ဒါကမေကွန်တိတန်အဖြစ်မပါဘူးပါတိဒါနာလုပ်ထားရင်မေကွန်ရောအဖြစ်ပါပါတယ်ငရဲဆိုတဲ့နေရာမှာတဲ့ကုသိုလ်စိတ်ဖြစ်ခွင့်မရှိဘူးတဲ့ဒါဆိုရှင်ပြငရဲကလွတ်တာဗာရောက်လွတ်တာတဲ့အခုတော့ကောင်းမှလွတ်တာဒါပေမဲ့ကုသိုလ်စိတ်ဖြစ်တာနဲ့တပြိုင်နက်တဲ့ငရဲကလွတ်တယ်တဲ့ကန့်ချီအောင် Peso Bamale, Ocho Dune, Ginshin, Yanduanga, Machoyabo. Peter David and now Chocha being here, Jabba Kemerson,
ngaye ka alwe de ko lot de chi no ai ma usin lo phaya long bo wa ne chong khe le atwe de mo no apra si da shwe plin da ga lo tin sa la ma ba shwe plin ko de ma ho ma bo lo no ma ti u le da ga tong da apra si da shwe plin me da ma che da ga ti bi da mye ko che da mye ko che de plin paw la de ya shwe plin me pyo pyo ai ma phaya long ba shi de ya phaya mo de phaya long thai ni de ai ma ma na ga la taung de so ji nga wa so nai de phaya ga ba phit lo di plin ma so na le me kaung mi le au me ma na ga lu pi ma shi de plin ba ma taung no mya au phaya ye sait ko tamati pyaung la san da da bi me da nga pai ba lo ma pyo ma jin ai jesus shin ya ma pyan hu le a ja phaya la da nga lou khe de ku do ja ya la da မကြုံရင်မြေကြီးကိုတက်တဲ့ကြည်လာရဲ့အဲ့မှာမှာမြေကြီးကိုတက်တဲ့ပြဟုတ်တယ်လေရေကဘယ်မှာလောက်မှာလဲရေစရှာအပေါ်ပက်လဲရေကမြေကြီးကြမှာပဲကိုယ့်ရဲ့ဘဝတွေ့ကတာလေအထက်ထန်ပြောင်းသွားဘူးလေမြေကြီးကမပြောင်းဘူးမြေကြီးကလေမြေကြီးရဲ့တက်တန်းက64ခန့်ကြာတယ်အခုဗရကမောဆိုဖျံ5ဆိုတွင်သွားမယ်တက်တန်း59ခန့်ကြောင်းမယ်ဒီမြေကြီးရဲ့တက်တန်းအဲ့ဆိုကိုယ့်ရဲ့ဘဝရအများပြောင်းတယ်ဘလောက်ပြောင်းပြောင်းနဲ့မြေကြီးကတက်တည်ပြီးတယ်နော်အဲ့ဆိုရင်ပဋိဒါနလုတ်တင်မလုတ်တင်စဉ်းစားဖို့လိုအပ်လာပြီသို့မဟုတ်အရေးကြီးလားမြေအရေးမကြီးလားဆိုတာသိဖို့လိုလာပြီလုတ်လို့ရလာတဲ့ကုသိုလ်ကိုမှမမြင်ရတာမမြင်ရတော့ဘာလို့ ਆ လဲ concentrate ခေါ်တယ်တမာတိတည်တောင်းတော့ ਆ တယ်အဲ့တော့ရေစက်ချတဲ့ပုံကိုယ်တွေတမာတိမရှိရင်ရေစက်မချပါနဲ့ကြောင်ပြောတယ်အာရေရှောင်းမလုံနဲ့အခုကမဟုတ်ဘူးအမေသေးလို့ရေစက်ချတယ်အမေနာမကောကုသိုလ်ပြလာကုသိုလ်မေးကြည့်ပါလားပြိတွေကအကုသိုလ်ဖြစ်နေတာကြီးကိုပြိတာပြိမာကကုသိုလ်ဖြစ်နေတာအကုသိုလ်အဲ့သူ့မေကဘာဘာတာတူတော့ခေါ်မှာလဲအကုသိုလ်တာတူခေါ်မှာကုသိုလ်တာတူခေါ်မှာလားပမာဇကားကြီးမှာတော့ကြည့်လိုက်ရှင်းတဲ့သူတွေသိပြီဆိုရင်ရေစက်ချတဲ့ကမှာမြေကြီးဆန်းနေကုသိုလ်လောက်တာတော့အကုသိုလ်လောက်တာမဟုတ်ဘူးလူတွေကကုသိုလ်မှန်းလဲမသိအကုသိုလ်မှန်းလဲမသိရေစက်ချတဲ့ခါမှာစိတ်ခိုင်မှဘဝကိုပိုင်တယ်ကံကိုနိုင်တယ်စိတ်မခံရင်ရေစက်ချလို့မရဘူးရေစက်ချဆိုကုသိုလ်ကိုအမျှပေးတာလေဖြစ်နေအောင်ကုသိုလ်လေဗာပေးမှာအော်လို့ပြောပြောမြန်မြန်ဗာကုသိုလ်လာတာဦးဇင်းတို့ ਨੇ ပတ်သက်တဲ့တကားတွေထဲကပေါ့နော်ဘသူသိသိဦးဇင်းတို့အတူကလိုက်ပြီးဆိုရင်တကားသိရင်တကမကြံတယ်တကမသိရင်တကကြံတယ်အမေသိရင်သာသမီကြံမယ်ဦးဇင်းတို့မေးတယ်ငိုးမှလားငိုးနေစောင့်မယ်ဟုတ်ရေစက်ချဖို့ဘာလို့ချမှာဘာကြောင့်လဲဆိုသိဖို့အဲ့ဒီရေစက်ရဲ့စွမ်းတုတ်ကိုစွမ်းတာတုတ်ကိုစွမ်းတာအဲ့လိုအမျှဝေတဲ့တွေကိုတွေ့ပဲရတာမဟုတ်ဘူးပိတ်တာကဘဝပြောင်းတယ်ဒါကလို့ဘဝမပြောင်းစင်မှာဘဝကောင်းတယ်နားလဲဖို့နားလဲဖို့အများကြီးလိုတယ်ကို့မေကဘယ်ရောက်မှလည်းမသိဘာဖြစ်မှမလို့မလုံနဲ့ဥစ္စာလုံးငိုခန့်တယ်တော်တော်များနေဥစ္စာတစ်ချက်ကတည်နေလို့များနေပြီငိုမလားငိုရေစမ်းချောက်စောင့်နေဘယ်နဲ့ဗျာလူရှင်ရဲ့အမေတယောက်တကယ်လို့များပိတ်တာဖြစ်ခဲ့မယ်ဆိုရင်ဥစ္စာအများဝေးတဲ့အတွက်သူ့ရဲ့ဘဝပြောင်းပါလေဥစ္စာခဏမစောင့်နိုင်ဘူးလားဟုတ်ရလို့တိမခံနိုင်ဘူးလားငိုပြင်မပြောနဲ့ဘာလို့သူချစ်လို့ငိုတာလေငိုရတယ်ပြင်ဥစ္စာပြန်ပေးတယ်ရပြီလားရပြီဆိုရင်တရားထိုင်ဘာဖြစ်လို့လဲဥစ္စာစိတ်ကလွင်နေတာကုသိုလ်စိတ်ဖြစ်အောင်မနေစူးစားတာတော့အတ္တိဟာတရားပေးမှာမဟုတ်တော့ကုသိုလ်ပေးမှာပြောင်းပြောမယ်ကုသိုလ်ကိုပေးမှာမြင်လို့လားမမြင်ဘူးအဲ့ဒါကုသိုလ်စိတ်ဖြစ်ကိုဖြစ်ရတယ်ကိုယ်တော်ကြံပြောနေအမြဝေလို့မရအောင်ဘယ်လောက်ကြာပြီလဲအဲ့လိုဝေခဲ့တာဘယ်လောက်များနေခဲ့ပြီလဲပြောဖို့လိုတာပေါ့အဲ့တော့ကိုလက်တုံလို့ရမယ်အာဂျီဂျီဦးစင်သာအမေဖေးစင်ဆောက်တော့ကန်တယ်နေငေါ့ချစ်တာဒါလားလို့အသိဉာဏ်နယ်လွန်းတယ်လေလောက်တာတွေကတွေးခက်ဘုံလဲမနေတော့ဘူးဘုမဇက်ကရီလေအဲ့ဒီခန့်ရိုက်မဲ့ဆိုရင်ဒရိုက်တာတွေဖုံးကြည့်တော့မေးပါဘာသာရေးနဲ့ပတ်သက်တဲ့အတွေးခေါ်တွေကို
Jabi so ye, go tinem lobane. Poma, you are the traditional lonely. Poda biobida, catch up your traditional biobio, you are man of Yoramo. Thunder and water is a Yoran Doramo, Ganet Warali. Can on Pimbulura, he do that in Namam living it. Hogo, who's in the Yepiti? Nino Yama. Ming up Yawirala, waving in it. Mo, be on. I want more move, Mulum, see Musona. We know the Bama Mo, now yet know your Jagudabe. Macon Bueno, Hoko. You pull me the beer from your hand. I know Bioma, did they call up Bioma Naleda? And I jump, wait, I have one beyond ye. Wait, I have one gone ye. Be the Nampy Marie. Tadugo, Hokemesui. Goodo, do we only a two Yahoo, what you had. I'm a mean at Kuma Babu. Wait, I go meow, Namakuma Miahu, eh? As in, Aloale. Through me, women, good do me more of you, Lee. Cosego Bianjibala, good of Villa, good of Pilla. Good of Vinny, being good of a ball. A good of Vinny, being a good of Bay. Dajambo, he's in the Chalkima. Pin name is Sue, Pin name is in Gurano. Don't look at that chair, neither do it. Mimi Chara, you know, she comes him up. Pin name is in Jataiba. My neighbor. Allora, sego controllo. Ello sego muy più de come on, no? Tiamo diam duo. Usano saga no de di. Saga no de di. Luta miago piandui. Tidale yue ga sa vido. Luta de ludio piandui ba. Namnima. Missing Maitava, secondary, other wooden, wooden, and visa domina, the papa, Akuladama, no other way. Missing Quintalushin, Doga Brido, Doga Domina, the dancing with Ali made it. You don't mean that I mean in the dress. I would kill it made it. And I will. Is the chambers in Missy Peter? Is it Peter? Doesn't she have you? Is it what kind of? As in at the view. Hobino, a cool, is a good kind of boo, hang on either. And if Sangano did it, 2,000 yaw, can do it. Lamen, Dila no the D. Dila no the D. Dila go Pianduiva. Taco locally. Colora go Pianduiva. Hobby to easy Tanam Shula. To easy at Dilam Shula, Yale. Anna, Anna, Windrobo Mala. Said Dilalim. Say the TV so grega. Dana Luda Kama, Eddie Dana, Anen Nibsi O. Akua Bawana Puanya de Dre, Sega Tidora, Kuduga, Akonale. As a load had Danane, be me Kudua, Ponle de Kama, Akonwari. Will you yammy? Mamni timer? Ay, Mamni time being Seku, Tama. Wouldn't do it, and meow with a tibo, no? Is a lonesome mammy major. As a Valoa label, wasn't what the Ditara Bono, wasn't what they believed. Then Bailey she did, wasn't a temasui. Oh, being none of the other time, is a charm message. Is a quack kind of lucide? Is a quack kind of lucide? Quack kind of maganga. The two of Kayama good though, meow with a tenam sign. Hello, Mobu. Do a good meow with a woe. As sort of is a quack kind of lucime, is a quack kind of lucime. Tak leh hodah beli dia, luat tahun sih deh. Betul ada tahun orang lain punya malay. Jadi aku kain yang nak kain, boh. Oh, makan yang musuh nama kesan siapa tu? Tapi macam tadi jam mah, mesti ubah cara. Tiap time bila tengah sabi do, tadi aku tanya. Seorang ni dia kan, jadi caj jam macam biola ni, kan aku biang lah beli. Isi mukanya biang lagi bah. Biro siapa suka beli macam? Sempaya, piari biro tu di, sahaja sura kamera. Eddie Atlanta ma segu anu saitaba. Ara sama dibe. Daga yize kwe makain de pogo de bon no. Ho yize kwe kain de pogo ja blolom le soro. Ho ji di ji ho dwe di dwe mdwe ba ne. Kuna ga kudo kaunde ma shi ne vida. Mesi jao na jao akudo me piese ne. Aswa yin palo al sma. Yize kwe le gu uzen shi le laon le le me. Aswa jani de yi kwe shi de. Ay yi kwe de ma segu ne ta la. Patro si ne. From the Buddhism. Obino, I'm a trusty, eh? As when you say, Machakin Tira Loma.
Aso so amya we me. Da ma ku do pe ma no. Kuna ga prepare be shi de, pyin sin ni da be shi de. Ku do ma pe de bu. Ku do go su ni da. Aku lou se ku do ye, atai ga lou khe de ku do ye, phi ni de ku do sa ye, paung ni da. Pi twa bi. Ai ma a lo ja ja de mya la, ku do mya mya chai de lo pe. Pa ma ye ai atan go tai chai de. Ku do mya pe lo pe. Pam ပါလိမှာကြတော့ဣရမေပုံညပါကံတပ္ပတနနာမှာစင်ပါဒါပြုံးဥစ္စာကုသိုလ်ပေးတာလေအဲ့ဆိုရင်ကြည့်အောင်ပရမသောဥစ္စာတို့အာလုံးကြာကြာအမြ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 ယူတော်မူကြပါဘုံတော့ပြီးပြီသုံးခါဝေးတာသုံးခါဝေးတာ ခါလဲမဟုတ်ဘူးအဲ့လိုဝေတဲ့ခါမှာကိုယ့်ရဲ့စိတ်ကိုပေါ့နော်ပထမတော့ဒီထဲမှာထားတာစိတ်ကိုအဲ့လိုဝေတော့မယ်ဆိုရင်ကုသိုလ်နဲ့အတူစိတ်ကိုဖွင့်ပေးရတယ်အဲ့လိုဆိုလို့ကဥစ္စာလေ့ကျင့်ကြည့်တာပေါ့နော်ပထမတစ်ခါမြန်ဝေတဲ့ခါမှာ30ဘုံလုံးဥစ္စာတို့စိတ်ကမနှမ်းဘူးပြအဲ့ဒါမှန်ပဲ30ဘုံလုံးကိုစိတ်ကိုဖြန့်ဖို့ဆိုတာတော်တော်ကိုကြိုးစားရတာအဲ့ဆိုရင်ဥစ
Sega Nippon, Akudo, Blue, the city don't yam malay. Tatu de Jay, not that the other gen she did. Tatu de Jay, Luko Navi, Fabonai, Lu Net Biama, Konavi, Nakawirane. Damn, say him, Jan Janny ma. I don't know the car, tell William. I'm here, don't go with it. I do don't go for it. Not the car, tell with it. Allo, the yellow Miss Nell. I'll just let you down on it. Seiko. So they at Lama, come again, the on PP is Sujia, Sanjiba. As Allo, Jan, the mia, a mia, a mia, a mia, not the young way. And not the young man, Seiko can young be at it. Owns at the bow. She Dukita Dura Dui Kudumia Yajama, the Tasitama, Sita Shiam. As we don't go along, Kudu Pinibida. She met the Rujavamla, the Kudomo Pony go Telegon, it was young Tari. Oh, young, they've been singing about Tabitari. Do call it a massava appointment. Eh, you, we should be my amabo. Coco Mococo, do lomo who? Thou are and Tommy Gregan in the Malomale. Trenta Mali. Men come on my room as soon. Lucia come on room, Yamala. As your Coco Mococo, Trenta Bulure. Did I mean? Do not do Coco Mococo, who is Sego, who do not do Trenta Bulure. A body than that. And a loba, he do that the. Tadim do no, Brahmaga, Aloba, Dana, he do that day. PC Osago, Pine Sanguine Pede. WH PC Osa, never there be Long Chom Mudum Binango. Padida Naro, Long Chom Mud to be. Daniel, that did the coup, a judge who. And we don't did that, he do the lone did that. As a don't never general, who, the who's in Doma? Dana Jandid, but be the who, did not be Doma. Do that in a door jano. Oh, we know that's all in. But did Anna Yadwabi that be civil, don't chonzi bade, Boago, don't chonzi bade. A good ole. Who don't a swan chonkede, Dana the cupid at the way. Who do jewelry, titanium at July. Who never but the other one, she would jilly. Those are more on the go sign. Titania doa, go the man bureau meow. Who must think in a door, think my people do a go on. Sharing Lotari. As in Jabuago, began in the Omia Isla. Go on, good to the color, and those are the more cheated the world. You can't be near you. Diluria got the mammy built him, Tintilla, Lumhobo. Can I just get in the other long and long chone, be andre, but andre, mambu, such the Biazian, Lobo, Sinane, Gozonia, Sinde, Paso Biazian, Lobo, Shinshin, a good mobu. A dead single one, John Yara, form Pia Dide, Bill Sidalem, Pia Dide, Bala Lodale, Pian Pidio, Mama Bala Lobot, maybe an old lama. Do, but did not buy a bogu de Jaroli, Chusura. If you welcome, you are welcome, Sureta. May come on Lajin, Arua, may come on Chusumapo. Did I make good do that? Come on, yeah, we came with a jetted bone doa. ကိုယ်နဲ့ဂျေဇုကင်းတဲ့တော်တရားအောင်မှာမရှိဘူးဂျေဇုရှင်ဘယ်သူကဖြစ်စီမှာလဲဘယ်သူအုပ်ချုပ်ချင်မှာလဲအဲကြောင့်ဂျေဇုတင်ပါတယ်ဆိုတဲ့စကားပြောရမှာကြီးဂျေဇုတင်အောင်လုပ်လဲလုပ်လဲเนาะတစ်ခုပြီးသွားပြီနောက်တစ်ခုကျန်သေးတယ်ဒါနာမပြီးသေးဘူးဒါဥစဉ်တော့ဘီရမှာမှာလဲဒါရေးသင်ပေးပါတယ်ဘာဖြစ်လို့ဒါအသေးစိတ်တင်တာလဲဆိုတော့နောက်တစ်ကြိမ်ဆိုတာ တော့မသိရအောင်ရှင်ပြရင်မသိတော့ဘူးလားရှင်ပြမသိပြောတာမဟုတ်ဘူးကံသင်ခွင့်ပေးခြင်းမှာပေးမှာမသိနိုင်ဘူးအဲကြောင့်ဥစဉ်သင်တဲ့ချိန်မှာပြီးပြီးဝါဝါပြီးပြီးစုံစုံသင်တယ်နောက်တစ်ချိန်ဆိုတာဘယ်သူမှမပြောနိုင်ဘူးမနေ့ဖက်ဆိုတာမှမသိနိုင်တဲ့လူတယောက်ကဒါရင်မသိမနဲ့ထားမှာပါလိမ့်နောက်တစ်ခါမှသိမယ်ဆိုရင်လူတွေမသိမနေမှာပေါ့အဲ့လိုပဲသွားသွားသွားနေလူတွေမသိတာများနေပြီအဲ့လိုမသိနေတ
ကျွေးလို့ကျွေးအပင်ပန်စေကျွေးလို့ကျွေးအသီးပန်စေကျွေးလို့ကျွေးအဲ့မှာကျတော့ဟေတုအကြောင်းတွေအများကြီးထည့်ပြီးတော့ဒါနကုသလို့တဲ့ခါမှာကျတော့အလောဘတတ်တွေကိုတမျိုးတမျိုးမလုပ်ဘူးဗျာသူလည်းအပင်ပန်စေဘောတန်စေတွေရှိတာပဲဟာနော်အဲ့ဆိုရင်ဒါနနှစ်မျိုးရသွားပြီပစ္စည်းပေးတာကဒါနကုသကိုပေးတာကပတိဒါနဘာဖြစ်လို့ပတိခေါ်တာဆိုတော့ ဒါနပစ္စည်းကိုပေးလိုက်တယ်ပတ္တိကိုကရောက်လာတာပစ္စည်းကိုပေးလို့ကိုယ်စီရောက်လာတာကုသိုလ်အဲ့ဒါပတ္တိအဲ့ဒီရောက်လာတဲ့ကုသိုလ်ကိုပေးလို့ပတ္တိဒါနဟုတ်ပြီနော်တန်တဲ့တော်တော်ရှင်းအောင်ပြောတာပေါ့နော်ရှင်းလောက်ပါတယ်ရှင်းလောက်မှတင်ပါတယ်ရှင်းတဲ့ပြင်ကိုမှားတာလည်းသိသွားမှာပေါ့နော်နောက်တော့မရပါနဲ့နောက်တော့မရပါနဲ့လုံးချင်များရှိပါသေးတယ် မသိသေးသေးရွေးကုသိုလ်ကိုပြင်ပြီးလုပ်လို့ရပါတယ်ဒါမဲ့မသိသေးသေးရွေးတော့ဘာမှပြင်ပြီးလုပ်ခွင့်မရှိဘူးအဲ့ကြလူတန်းကိုတက်စစ်ချင်တယ်ဒါမဲ့လူတန်းမတက်ဘူးလေပထမ်သင်ဖို့ပြီးပြီးဆိုတဲ့လူတွေရှိအောင်ရှိလိမ့်မယ်အဲ့ပထမ်ခက်တယ်အဲ့လိုလူတွေရှိလိမ့်မယ်အခုရောပထမ်ခက်နေလို့လားလူတွေလုတ်တဲ့အချင်းကိုဥစဉ်ပြောပြတာပဲလေဟုတ်ပြီနော်အခုကာယကံမှာ ပတ္တနုမောဒနာပတ္တနုမောဒနာရောက်လာတာကိုအနုမောဒနာဝမ်းမြောက်တာအဲ့ဒါဘာလို့ခေါ်လဲပေါ့လားဘာမှဘာလို့ခေါ်လဲပေါ့ဒါကတော့ကောင်းတယ်လို့ပြောတာကောင်းတာကို လုတ်ပြီးယူချပါလို့ပြီးတဲ့ခါမှာကောင်းလိုက်တာလို့ပြောတာပတ္တနုမောဒနာဒီအကျိုးကြတော့ကိုယ်ကတာတုခေါ်တယ်ပေါ့နော်တာတုခေါ်တာကုသိုလ်ရတာပဲအဲ့ဒါကိုတချို့ပြောသေးတယ်ရှင်မြရေတာတုခေါ်တဲ့ကုသိုလ်ကသူများလူပဲတိရောတာတုလက်ခေါ်စားတော့မယ်ကြည့်လိုက်ဒါနကပစ္စည်းပေးတယ်အတွက်ပေးတယ်လို့ကပစ္စည်းပေးတယ်အတွက်ပေးတယ်လို့ကပစ္စည်းအကျိုးပြန်ရတော့သူကပစ္စည်းပိုင်ဆိုင်တယ်ပတ္တနုမောဒနာ ရလာတဲ့ကုသိုလ်အမျှဝေတဲ့အတွက်သူရဲ့ဘဝကိုလုံခြုံစေတယ်အခုခုနပတ္တိဒါနာအခုပတ္တနုမောဒနာပမာလေဒါနာလုပ်ထားလားဖြစ်စီမရှိဘူးပြီးတော့ပတ္တိဒါနာသူကုသိုလ်အမျှဝေထားလားလုံခြုံမှုမရှိဘူးဒါဆိုရှင်မြတ်ရဲ့ပတ္တနုမောဒနာဘာထုမှလဲမလုပ်တဲ့ပုဂ္ဂိုလ်အတွက်တာတုခေါ်ဖို့လုပ်တဲ့ပုဂ္ဂိုလ်အတွက်တာတုခေါ်ဖို့တစ်ခုလုပ်တဲ့ပုဂ္ဂိုလ်တာတုခေါ်တော့ချမ်းသာတဲ့ပ
ตะมันละบ่นี่เนี่ยเปลี่ยนละมาขอได้เลยไม่เปลี่ยนแน่อ๋อเนี่ยเนี่ยไม่จังเนี่ยเปลี่ยนละมาเนี่ยเนี่ยพี่มาพี่นี่มาปกเวทีวีจีเนี่ยจิแม้ตุ๊ดาเดียวกูไปได้คืนหลูคืนไปได้เนาะดาอีซีไปได้บ่กูคืนไปได้ตุ๊ดาเดียวไปได้คืนหลูเวทีวีจีโลจิตุ๊ดาไอ้คันนั้นมาวนหลูวนไปซะยังเยอะแต่ละมาตั้งซะโลซะใจตาโหลกเวอันเดียวเราไม่เอาหนอแล้ดาไม่จิบ trust ยอมจีดาบาบิโลกองเดโลเปียวแค่เดตวยผู้รู้ก็อยู่จมว่าดาลีแล้วมันกูต้อมลงเนี่ยเนาะไอ้ตัวเมียกูตะลุดากูไม่จะได้ปกกูตะลุยหึดูดิอ่ะไปสั่นชิโลลุดาบ่อืมหาลุอยู่ลุดาตัวลุดาชิเดอะส่วนโชเช่ไปไอ้ลุเนี่ยกูก็ตะเงินจีนตั้วผิดอ่ะอันดีมองอยู่ชิล่ะซอตัวตาเนี่ยตุ้ยมาซอลุเงินเนี่ยยังไม่ชิว มูคุณอาจจะน่าพงศ์นะเอ้ยคุณอาชีพเด็กคุณอาชีพไอ้ลามาสุดโลกไอ้ลมโยปลอกปีกกันไหนเนี่ยสุดละแต่เราเนี่ยเช่นตัวผู้กู้ด้วยจูกาเสียนตาเดียวมาพิเศษว่าไปสั่งมุมชิบูกูไปมหัศวิเมกูแทนต้องคนยาเลยแต่เที่ยงมันจะสั่งลอยยาเลยแต่เที่ยงมันตัวเอ็นลอยยาเลยกูไปแล้วมั่วกูแทนต้องเลยแต่เวลาสมมติว่ากูแต่เที่ยงตาไปเด็กเก้าว่ากระสีไปคนชิบ กูเป็นงามบ่กูตัวเมียก็กระซิดะชิลามเดียวดูเรื่องมากูมาคำชิวกูมาสั่งงานชิวแต่เงี้ยนี่น่าตัวเอางามมาสั่งงานชิวไอ้ไม่บุญงานละงานละจูเม่ไอ้ลูกดันดันน้าโบตาดูขอแค่เดือดรู้ดีมาขอแค่ยิงกูเนี่ยกูยิ่งดังจีแต่เงี้ยนี่งานตัวเสียชิโดมาอุ้งเส้นอีกเว้ยมีสุดท้ายมาบ่ตะเกียร์มาบ่กูงานจีน่ะดู เอ้าเราหงาจ้าเราไล่ตีบีดอตู้ไปยานเนี่ยตู้จ้าหงามาเปียวความเราเนี่ยตู้กูปวดที่มันพิเคยอะไรตู้กูตู้กูที่มันพิเคยยังกูยังบัวกูเลยเว้ยตู้ที่มันพิบีเลยอาจารย์แล้วมาเลยก้าวมาย้อนมาตัวนี้กูเลยแล้วชาวตัวนี้ไปก้าวมากูคอมเดมูไปรู้คอมเดมมาหรอกูว่าอย่างตู้กูตู้ที่มันพิเคยอะไรตอนรู้คอมเดมหรอกูว่าอย่างตู้กูตู้ที่มันพิบีเลย ตัวก็เลยกูที่มันอยู่ในนี้เนี่ยก็ยังมีรถขึ้นด้วยนะแต่เมื่อการเรียนมีอาชีพแต่ที่มากูคอมเดนต์ตีจ้าบาร์เลยแต่ตัวกูมาที่มันไม่มีใครบูนี่เลยที่มันไม่อยู่เองบางทีมันโมโลโรกูกันในกูด้วยนะแต่เมื่อก่อนเนี่ยตัวมีที่มันอยู่ในนั้นเนี่ยตัวมีกูที่มันอยู่เลยกูเดียวเทที่มันอยู่ว่าละตัวกูอารมณ์ที่มันอยู่เบรดเลยก่อนเราไม่ก่อนเราไม่จีบอ่ะแต่ตอนนั้นดานาลูกดานี อารมณ์ภาษาเรียนน่ะมันเป็นแม่ตุ้มตัดที่อยู่อันนี้ยี่ปาราตุยอะไรที่เอาคู่ฐานะระหว่างปีตัวบีค่ะอาจารย์ยุ่งเรื่องเปลี่ยนช่วงแม่ฐานะชีแม่ปัดดีฐานะชีแม่ปัดดาลุโมยานาชีแม่ฐานะดุยเอตัดที่กูเปลี่ยนชีเดียวขามาบ่เนาะบางทีลูดีเอาว่าบัวมาปีสมุขชาดาเลลุไม่ยิน ดานาก้าโลบากูตันตันตายยังพิจารณาปอนอ่ะมันตั้งไหนยิ่งช็อกสิปฏิดานาจารอเมสเรียกูตันตัวโมช็อกสิอะไรนุโมระมุ ป้าดันโมรนาจารอไอ้ตาโก้ตาเด็กสมบูรณ์ยอดสิถ้าสมบัติเลี้ยงจี้เอาดานาก้าโลบาโอตายอ่ะโลบาผิดถ้าดูมีนั่นดีอ่ะโลบาผิดเอ็ดีอ่ะโลบาจะจ้าละเด็กกูดูโก้ขมยาอุ้ยยิ่งจ้ากรุณาผิด ไอ้ดิเวลาเมียกูตาดูคนยิ่งมุดีได้พี่เลยถ้าอยากสอนไม่ยากเลยถ้าจำไม่จูถ้าโกงไม่อักขุดูไอ้เนี่ยขุดูสักอักขุดูตีสิเรื่องยงจีจงจีท่าเลยนะแต่เมื่อขุดูเราได้ขุดูเราจีนเราได้ด้วยนะมันเข้าใจกู
Udu lo dah ber, udu jama bo. Tapi saya bawa bawa wajin lo tuan. Juni lo ber. Tapi saya bawa mohon bawa mah. Hogo, ada bawa saya lo tapi saya lo matui ne. Karena ada sendan bi ada siapa lo saya lo tuya tuya de. Ada macam jama bo. Di sini ber, tanah baca lo dah le. Alo bawa dah le. Alo bawa dah le mo. Alo pihon lo dah. Lo bawa dah le, tu mo lo bawa yosi de. Tapi saya bawa pihon wima de. Mesti ya. Tapi macam jenbo, ibi de. Bawa lo kerana. Turun lebar, kulu, kudo, acu, lojinya mahve. Tanara le, tapi apa bo? Tanda tu mian kudo lebih ya. Tadu, kore, muri awan mian le, pauda lah. Ida, ngama menaruh resel lama mesti bukue. Kau nak loda we? Kaca mu, temisin leh depo udin le, kau nai da. Okay. Amai kau depo udin le, kau nai da. Terangsa, bi depo udin le, kau nai da, kau da. Tweeted Ludan, call it down, okay. Tadrama, tweeted Ludan, who call it down, look your name. Who are your home, who are your country, Jame, Sudan. Yahoo, a book in the Travers, Sudan, haha, Yama. A mame, Malovin and Lugin, a second amma, and a set of down in it. My can be your own at all, Tijuka Mamatine, a second a day, Loa who. Aja muka orang ni biru ni, ni dia ni ada cara dia ni, muka orang biru ramu, muka orang luar, ni kau ni dah ni, aja muka orang bukan apa. Aja ni ni cara cara, pihak si kuda cara ni, mesti kau ni dah mesti sosis kuda luar. Pada nombor nak, kuda melalui ni, kuda je thalu kuda yara, pada nombor nak mesir eh, lalu saya melalui yara, tapi sekarang si mana yara no, sekarang mesir ni aku, mesti sosis now ni lo, pihak terkaji boleh, lagi ada orang mesir. Kau aku tu pilih, kau aku tu pilih. Mula joni dah pukul dia aku. Kau kau ni dah bila nak nak top jodoh dia aku. Tengah ni, kamu mesti ye. Nenek susu si mahal ni. Nya, ada nak cari, pihak si kuda, tu luar si kuda lah. Aiy, asal ni cara ni, tapi mana rabe? Dami dami jual jual aku. Aiy, biar dami melon ni, segan aku. Segan macam mana? No, asal senarai. Kau ni dah, kau ni dah, kau ni dah, kau dah lupa lutan itu. Kau ni dah, kau ni dah so. Kau ni lada luye laya buaga lunak biar mabe si dia lebi ya. Macam kau ni lada dua apa hejame kisahu. Ajau lunak dua dua, nenek dua dua, biar mana dua, kau biar nangis aja jangan umsiu. Aku cila, kau ni ada tu kau belum mati u. Tapi lu mati aja. Kau hati mana juga uli. Aku dua dua lu baru hati mana juga lor. Kau hamba makan tua ibu ada mana, hoko holu lah. Ajau tu kajian, ujian uli be, tuisai balik kau. Makulah be, luriga, dilubet tinjara be. Mana bo, luri lada kuto go, ngaga tega di mana mabukera. Hanya tu tu kobi be lolo, taybe be lolo, kau na lada de, kau na cibe. Enak guli, muri dah mampuan nai, ini dah pida. Kobi ada bisi lura bakwa, belak begala kuto ya malle. Macam bo, kura ga kure kame, kudo lada kame, kologa palumane. Pada numoran na. Kau ni dah lupa apa be? Paling mian tu ku abila lupa. Ngah ku kena mau beli. Dulu dah ngah taruh korang ni. Korang taruh korang mau dah. Nale mumbler sini lebi, no? Aja pada lupa ni mesin babu. Kau ni mesin babu. Kui dekau ni dekau cuci kiki ni. Dekau sampai sahur. Dekau jui ni. Oh kau ni dah. Dulu dah nak kudu sebab lebi. Ada utam. Oh cai deh bau dua lebi. Mian angin dia lawan mesin babu. Oh cai deh ni ada mian angin lo ni. Kau pem lawatin bu, betul malam kau jin bu. Asal nafsin betul aja nak bu. Tapi kuah ngah udin mana mubiola, ngah si deh lugu macam bu. Eh, bermakna macam, hodan ngapi si mana umat dia bu. Hoda bu ngapi tu, ngapi sesuatu yang natural. Si mana dia mampu. Kudo dunia tua lo, betul adi mana bukan deh. Asalnya dana, alam asin dana lawi, tahun dia biang lo. Coffee jaroli 3-in-1, tunggu mama kau ni so. Dana 3-in-1. Tunggu bapa Allah bahasa dengan aku, Allah bahaya itu pilih deh. Ajar kau bim lo bane, tu bim lo ba. Baru mama kau bane. Nera mera nama saya babu, song lambi le cemale be, dah dah na. Amnya wilai ba. Rawari, kudu mian jaja bahasa, kudu mian. Biar aku lah. Biasa dia kau cuci le, di dalam be. Oh, kudu mian jaja bahasa. Acin lo dah na, acin lo dah. Jauh jalan, cuaca jiba na. Tahu ni? Hidup biasa mah. Aloba hidup biduawi. Nampak macam tu, ado dah hidup biduawi, no? Erasan, tapi ni buat apa? Hidup biasa dikurangkan.
လုံလောက်မဲ့ထင်ပါတယ်ပဋ္ဌာန်းသင်္ဍအောင်ပြိတ်ကြတာပေါ့ဟေတုပစ္စည်းပြီးတာနဲ့ပြီးစီတည်းဆိုပြီးတော့နော်နောက်ထပ်တတ္တိတွေရှိသေးတယ်ကုသိုလ်ဖြစ်စေတဲ့ကုသိုလ်ဖြစ်စေတဲ့တတ္တိအကုသိုလ်ဖြစ်စေတဲ့တတ္တိဒါရှိသင့်တဲ့တတ္တိမရှိသင့်တဲ့တတ္တိပေါ့နော်သင်သွားမှာပါ24ပစ္စည်းကိုအဲကြောင့်မို့ပြိမဲ့ရဲ့ကိုတော့မြုံနေပါနဲ့နော်တော့ပြီးအောင်တော့သင်သွားမှာပေါ့နော်ဘယ်လဲဥစဉ်ပြောင်းမတင်လို့မြောက်ဥစဉ်တော့နောက်ထပ်တင်နိုင်ရှိသေးတယ်နောက်ထပ်တင်နိုင်ဖွင့်အောင်ပါပေါ့နော်သိစေချင်ပါတယ်ဗျာဥစဉ်တော့အသက်ရှင်စဉ်ကာလလေးမှာဒီလိုမျိုးလူတွေကိုသိခွင့်ပေးကြားတိုင်းပေါ့နော်ကိုယ်မှာခွင့်ရှိတိုင်းသံဃာကိုကျေးဇူးတင်တယ်သံဃာသာမရှိခဲ့ရင်တော့မရှင်းပြတော့တာမရှိခဲ့ဥစဉ်နဲ့သိမှာပေါ့မသိရင်ဒီလူတွေသိခွင့်ပေးလို့ရမှာမဟုတ်ဘူးဒါကြောင့်မို့ငါပေးရတယ်လို့ဥစဉ်တို့ဘယ်တော့မှမတွေ့ဘူးပေးခွင့်ရလိုက်တာသံဃာရဲ့ကျေးဇူးဒါကြောင့်မို့သံဃာကုံကိုကောင်းတဲ့မအမြဲတမ်းထက်တာပါသံဃာသာမရှိရင်ဖရာပြိဋ္ဌာန်ဆန္ဒကြာပြီတရားဘလောက်ပဲရှိရှိအဲ့တရားပျောက်သွားမှာပေါ့အဲသံဃာကုံကိုရိမ့်မှန်းပြီးတော့ကုသိုလ်လုပ်တာချိုးစားပါနော်အဲကြောင့်ဖရာချစ်ခင်သူတော်စင်များမိမိတို့ဘဝရရှိစဉ်ကာလမှာပစ္စည်းဥစ္စာများကိုဒါနဖြင့်ပြောင်းလဲတဲ့အချိန်တိုင်းမှာဒါနပစ္စည်းကိုလည်းပေးနိုင်ပါစေပဋိဒါနရလာတဲ့ကုသိုလ်လည်းပဲအမြဝေးနိုင်ပါစေပါရဏမောရဏကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တိုင်းတွေ့တိုင်းကြာတိုင်းကြာတိုင်းမှာလည်းပဲတာဓုအနုမောဒနာခေါ်နိုင်ကြပါစေကိုယ်နဲ့တိတိမတိတိချစ်ချစ်မုံမုံဘသူတွေဘာကုသိုလ်လွတ်လို့ကိုယ့်ရဲ့စိတ်ထဲမှာမုဒိတာပွားပြီးတော့တာဓုခေါ်နိုင်မဲ့ဆိုရင်တဏ္ဍာခိရှောင်းတဲ့ခါမှာဒုက္ခဆိုတာဝေသွားကြပါလိမ့်မယ်ဒါကြောင့်မို့မိမိတို့ဘဝမှာတွေ့ကြုံရတဲ့အရာတိုင်းကိုဒုက္ခသစ္စာဒုမုရိယသစ္စာနိရောဓသစ္စာမေဃသစ္စာဖြစ်သစ္စာ၄ပါးကိုမြင်ပြီးတော့ချစ်ကြကြကိုအားထုတ်ပြီးတဲ့ခါမှာဖရာပိစကဗုဒ္ဓယန္တများမြေမှောက်ပြည့်ဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြေမှောက်ပြုနိုင်တော်သူတော်ကောင်းများဖြစ်ကြပါစေကုန်သတည်ဗုဒ္ဓသာသနံစိရံတေထတုBuddha Dhadhanam Siram Deitetu Buddha Dhadhanam Siram Deitetu Dhadu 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 Tenendu, tenendamya, kujama, se chanda, yawa, se